မင်္ဂလာပါရှင်ဒါကတော့85ဘတ်ဘူးပါမြန်မာလိုကက်ကတစ်ပေါ့နော်ကက်ကတစ်ကိုတကောင်ပေါ့85ဘတ်ပါရှင်ဒါလေးတွေကိုအရင်ဆုံးကြော်ပါမယ်ငါ့ကိုကြော်ပြီးတော့နေနှက်စားချင်တာပေါ့နော်မကြီးသည့်အနှစ်နဲ့တေချာအဲကြောင့်မို့ငါးလေးတွေကိုအရင်ဆုံးကြော်ပေးပါတယ်ကျွတ်အောင်လေးကြော်ချင်ပါတယ်ပေါ့နော်ကျွတ်လေးစားချင်လို့ပါရှင်ငါးလေးတွေကြော်ပြီးရင်တော့အဲ့ဒီငါးကြော်ရတဲ့စီလေးနဲ့ပဲပြန်ချက်ပါမယ်ရှင်ပြီးတော့ထောင်းထားတဲ့ငရုတ်သီးတွေကိုစီတက်ပါမယ်စီကိုမှုေးနေတဲ့အထိတက်မယ်ပေါ့နော်စီချသွားတဲ့အထိတက်မယ်အဲ့ဒီလိုလေးမှကျွန်မကြိုက်ပါတယ်ရှင်အများကြီးကတော့မသိဘူးပေါ့နော်ပြီးရင်တော့စီတက်တာလေးရသွားပြီဆိုရင်တော့စုံစည်းရည်လေးထည့်မယ်စုံစည်းရည်လေးထည့်ပြီးရင်ခဏလေးစောင့်မယ်ပေါ့နော်စုံစည်းရည်လေးစူလာပြီးဆိုရင်တော့မကြီးနှစ်လေးရည်ကိုထည့်ပါမယ်ရှင်မကြီးတီထည့်ပြီးရင်တော့သူမွေးလေးနဲ့ဟင်းအရည်ရပြီးဆိုရင်တော့ကြော်ထားတဲ့ငါးလေးတွေကိုစီပြီးတော့ထည့်ပေးပါမယ်ရှင်အမလေးမွေးလေးရပြီးပေါ့နော်ရေလေးနည်းနည်းခန်းရင်အစီလေးပဲကြိုက်ရင်နန်းနန်းမင်းလေးကိုအုပ်လိုက်ပါမယ်ရှင်မွေးပြီးတော့နေသမင်းရမ်းမိန်နဲ့ငါးကြော်နှက်ဟင်းလေးရပါပြီရှင်စားကောင်းမကောင်းသိချင်ရင်တော့အဆုံးထိကြည့်ပေးပါအဆုံးမှာစားဖို့ထိုင်ဆောင်နေပါပြီရှင်ကျေးဇူးပါ